ဆယ်လီဝပရင်သက်များလုံမင်္ဂလာပါရှင်ဒီကနေ့မှာတော့ဆယ်လီရဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဆယ်လီရဲ့သတင်းတွေကိုအမြန် update ဆောင်ကြည့်ဖို့ဆိုရင်တော့ဆယ်လီဝ channel ကို subscribe လုပ်ပြီးအပိတ်ထားပါအောင်ရှင်ဒီကနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့မင်းသားကြီးနေမျိုးအောင်ရဲ့သားကအိမ်အောင်ကြတာလေးနှစ်လောက်ရှိနေပြီးမှအခုမှဘာသာဖြစ်တာလဲလို့ဝေဖန်လိုက်တဲ့အတွင်ဒီပြိသက်တို့ကြောင့်ပြိသက်များစိတ်ဝင်စားမှုမြင့်တက်နေတဲ့အကြောင်းအရာလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်တျုပ်ဆောင်နေမျိုးအောင်ကတော့ကြာယာဇက်ကရီမှာပြည်ပြင်းလာတဲ့တျုပ်ဆောင်ချက်များနဲ့အတူကြာယာဇက်ကောင်ဇဲယုံမှာလည်းအပြည်ပြင်းဆုံးတျုပ်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပြိသက်များရဲ့အားပေးမှုကိုခိုင်မာရရှိထားပါတယ်နော်အခုတခါမှဆိုရင်မင်းသားကြီးနေမျိုးအောင်ရဲ့ယင်းနေတဲ့မိတ်ဆွေတူကမင်းသားကြီးနေမျိုးအောင်တို့ရဲ့အိမ်တွင်ရေးကိုအခုလိုပဲဖွင့်ချလာခဲ့ပါတယ်နော်ရွှေမဆိုတော့ယူပြီးသွားပြီလားဆိုပြီးတော့မတ်ချက်များဖြင့်ရေးသားဖော်ပြထားရာမင်းသားကြီးနေမျိုးအောင်ရဲ့ရင်းနေတဲ့မိတ်ဆွေတူကယူပြီးတာကြားလာပြီလေအမှန်တော့ KTV ကဆိုပြီးသူ့သားအမွေဖြတ်တာနှင်းချထားတာနောက်မှအစဉ်ပြေပြီးရွှေမလို့ဝင်မခံဘူးအိမ်မော်လို့ပဲပြောတာ၄နှစ်လောက်တောင်ရှိပြီအခုမှဘာသာဖြစ်လဲမသိပါဘူးဆိုပြီးတော့မတ်ချက်များဖြင့်ပြန်လဲရေးသားဖော်ပြထားပါတယ်ဆယ်လူရောပြိတ္တများအတွက်လည်းပြန်လဲမျှဝေတင်ဆက်ပေးလိုက်ပါတယ်ရှင်ဒီကနေ့ဆယ်လီရဲ့သတင်းတွေကိုကြည့်ပြီးဆယ်လီဝပရိသတ်များအလုံးလဲခြေနဲ့ကြားလိမ့်မယ်လို့မျှော်လင့်ပါတယ်။အားလုံးကောင်းသောနေ့ရက်လေးကိုပိုင်ဆိုင်ကြပါစေလို့ဆယ်လီဝ channel ကဆုတောင်းပေးလိုက်ပါတယ်ရှင်။